ကျမ်းဖတ်ဆဲအုပ်စုအနေနဲ့ရေချင်းပြေးွားတဲ့ခေါင်းဆောင်တွေကိုနိုင်ငံအုပ်ချုပ်ခွင့်ပေးဖို့အင်ဒိုနီးရှားဝန်ကြီးကတိုက်တွန်းလိုက်ပါတယ်။ဘူဂျိုဟောင်းတူဖြစ်တဲ့အင်ဒိုနီးရှားပင်လယ်ရေကြောင်းရေးရာညှိနှိုင်းရေးနဲ့ရင်းနှီးမြှုပ်နှံမှုရေးရာဝန်ကြီးလူဟတ်ပန်ဂျေတင်ကဆွစ်ဇာလန်နိုင်ငံဒါဗိုမြို့မှာကျင်းပတဲ့ကမ္ဘာစီးပွားရေးညီလာခံမှာအဲ့လိုတိုက်တွန်းလိုက်ကြောင်း Bloomberg News မှာဖော်ပြပါတယ်။ဘူဂျိုဟောင်းဆူဟာတိုကိုဖျောက်ချပြီးနောက်ဒီမိုကရေစီနိုင်ငံအဖြစ်ဦးလှည်လာတဲ့အင်ဒိုနီးရှားနိုင်ငံကိုမြမအကြံဖတ်ဆဲအုပ်စုအနေနဲ့နမူနာယူသင့်တယ်လို့လည်းအင်ဒိုဝန်ကြီးကပြောပါဗျ။ရန်ကုန်ခြေဆိုင်နိုင်ငံရေးတုံးတက်သူတူကတော့မင်းအောင်လှိုင်ဟာနောက်ပြန်လှည့်တော့မှာမဟုတ်ဘူးလို့မှတ်ချက်ပေးပါဗျ။မင်းအောင်လှိုင်ကနိုင်ငံတကာဖိအားများလာလေပြည်သူကိုပြစ်မှတ်ထားတိုက်ခိုက်တာကိုပိုတိုးလှုပ်လာလေပါပဲ။တေချာပေါက်နောက်မဆုတ်တော့ပါဘူး။အင်ဒိုဝန်ကြီးမှမဟုတ်ဘူး။တကဘာလုံးမှရှိတဲ့စစ်ဗိုလ်ချုပ်တွေဝိုင်းတိုက်တွန်းလဲနောက်ဆုတ်တော့မယ်မထင်ဘူးလို့သူကပြောပါတယ်။ဝင်းကြီးလူဟတ်ပန်ဂျေတင်ကအင်ဒိုနီးရှားမှာလို့ရေချင်းရှိသူတယောက်ယောက်ကိုနိုင်ငံအုပ်ချုပ်ခွင့်ပေးလိုက်ပါလို့လည်းစစ်အုပ်စုကိုတိုက်တွန်းထားပါတယ်။ဒီသတင်းကိုငွေမောင်းနှံသတင်းတော့ကိုထက်ကပေးပို့ထားတာဖြစ်ပါတယ်။